အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်တွင်းပြသွားမှာရှိတယ်မြန်မာပြည်သူပြသာအပေါဘေးရည်กินပြီးတော့အကျမ်းမှချမ်းသာကြပါစေလို့ကျွန်တော်အရင်ဆုံးဆုတောင်းပေးလိုက်ခြင်းပါတယ်ခင်ဗျာအာဟုတ်ကဲ့ဒီနေ့ကျွန်တော်နဲ့အတူဇေယျဖြူတီဟာရဲ့ဇာတိဖတ်ကြမယ်အစီအစဉ်ရဲ့အပိုင်း၃ကိုကျွန်တော်တင်ဆက်ပြတွားမှာဖြစ်ပါဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ဇေယျဖြူတီဟာရဲ့အာအမားဆိုတာဘဝရဲ့အစပိုင်းဆိုတော့ခေါင်းစဉ်လေးကိုကျွန်တော်ဖတ်ပြပေးသွားမှာဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်နဲ့အတူလိုက်ပါပြီးတော့နားဆင်ပေးကြပါအောင်ခင်ဗျာ အမားဆိုတာဘဝရဲ့အစိပ်ပိုင်းဘဝဆိုတာဆုံးပြတ်ချက်တွေနဲ့တိောက်ထားတာဖြစ်တယ်။ဒါတွေရဲ့အမှန်ကျင်းမှန်ကျင်းပုံမူတိပီအခြေအနေတွေပြောင်းလဲသွားတတ်တယ်။ပေတက်ကတူတက်မှလည်းပွဲရပြီးရင်ပတ်ဆက်လို့တလေအလုတ်ဝင်ပြီးငွေရှာသလားဆရာတယောက်နောက်လိုက်ပြီးအတွေ့အကြုံယူသလားပညာဆက်သင်သလားဘယ်အခြေမှအိမ်တော်ပြုတ်သလဲဘသူနဲ့ပြုတ်သလဲမြမပြီမှာဆက်နေသလားနိုင်ငံခြားပြောင်းသွားသလား ဒါရီအားလူတစ်ယောက်ရဲ့ဘဝအပေါ်အများကြီးတည်ရမို့ရှိပါလေ။မှန်နိုင်လည်းရှိတယ်လို့မှားနိုင်လည်းရှိတာပါပဲ။ဒါကကိုကဘဝရဲ့တည်ယုတ်ကံလို့ဆိုရပါမယ်။အဲ့လိုစုံဖြည့်ချက်တွေမှန်ဖို့မှာတိထားတင်တာတခုရှိပါလေ။ဒါလည်းဆိုတော့ survivor ship bias တဲ့။အတ္တပဲအခြေအနေတခုကိုဖျက်ကျော်ခဲ့မှုတဲ့သူတွေပဲကြည့်ပြီးတော့အောက်ချက်ချနေတာအတွေ့ယူမိတာကိုပြောတာပါ။ခြေချတဲ့ဥပမာပြောရရင်ဒုတိယကမ္ဘာစစ်တော့အမေရိကန်စနစ်မှာတကယ်ဖြစ်ခဲ့တဲ့ကိစ္စတခု သူတို့လေရင်တွေပြစ်ချမှခံရအောင်ဘလုကာဝယ်တင့်တယ်လဲဆိုတာကိုတင့်ချပြညာရှင်အေဗရာဟံဝေါလ်ကိုလေ့လာခိုင်းတယ်တပ်ပွဲအကနေပြန်လာတဲ့လေရင်တွေကိုကြည့်ပြီးတော့အစိုးရဆော့အပစ်ခံရနေနေရာတွေကိုပုံမူခိုင်းခဲ့အောင်လုပ်တယ်အားကောင်းအောင်လုပ်တယ်တကယ်တန်းကြတော့အဲ့နေရာတွေကလေရင်တခုမှာဘာမှအရေးမကြီးနေနေရာတွေဒါကြောင့်မို့လေပလောက်အပစ်ခံရပြစ်ခံရလေရင်ဆက်မောင်းပြီးတော့စခန်းကိုပြန်လာနိုင်မှာပို့အရေးကြီးတဲ့နေရာတွေထိကုန်းတဲ့လေရင်တွေကြတော့ပြတ်ချပြန်မလာနိုင်တော့ အဲ့လိုပြန်လာနိုင်တဲ့ဖြတ်ကျော်နိုင်ခဲ့တဲ့လေရင်မျိုးပဲကွက်ကြည့်ပြီးဆုတ်ဖြတ်ချက်ချလိုက်တဲ့အခါမှားသွားတတ်တယ်။ဒါကို survivorship bias လို့ခေါ်ပါလေ။ဘောရမှာလဲဒီလိုပါပဲ။လူပြောများကြတဲ့ဥပမာတစ်ခုဆိုရင် Steve Jobs တို့ Sukabetsu တို့ဆိုပွဲမရဘူး။ဒါပေမဲ့အောင်မြင်ကြတာပဲကဘာကျော်ကြတာပဲ။ဒီလိုနဲ့ဘွဲမရလဲအောင်မြင်နိုင်တယ်ဆိုပြီးတော့တက္ကသိုလ်ပညာရေးကိုနှိမ့်ချပစ်လိုက်ကြတယ်။သို့တော့သူတို့လိုကြေါစောစောထွက်ပြီးဒုက္ခရောက်နေတဲ့သူတွေတပုံကြီး အဲ့လိုလူတွေရဲ့အကြောင်းကိုတော့ဘယ်သူမှမပြောကြပါဘူးမပြောတော့လို့မသိဘူး။ ਨੇ ဘယ်တခုခုမှမအောင်မြင်မချင်းကြိုးစားကြရတဲ့ပတ်တိုင်းလေဒီလိုပဲ။ဘယ်သူကတော့ဘယ်နဲ့နှစ်ကြိုးစားခဲ့တာ။ဘယ်ဆိုတော့သူ့ကိုနှိမ်ခဲ့တဲ့သူတွေအဆိုးရောမဖြစ်နိုင်မှုပြောခဲ့တဲ့သူတွေကိုဘယ်လိုတတ်တည်ပြနိုင်ခဲ့လဲစသဖြင့်ဒီလိုမဆုံးမနစ်ကြိုးစားခဲ့တဲ့သူတွေအကြောင်းအထုပ္ပတ္တိစာအုပ်တွေဖတ်မှုမယ်ရုပ်ရှင်တွေကြည့်မှုမယ်။တချင်းနေတဲ့နားထောင်မှုကြားနေမယ်။ တဖက်မှာလည်းသူတို့လိုခေါင်းမှမှနဲ့ဂျူးစားရင်ဘမ်းမှဖြစ်ထုံးမသွားတဲ့သူတွေတပုံကြီးရှိနေတယ်။အဲ့ဒီလိုပဲကုကုကိုဂီတာဘက်မှာပါရမီပါရာတည်သွားပြီးစီဝါရေးပြောင်းလို့လိုက်တော့မှမင်းသားမဖြစ်နိုင်တာတည်သွားပြီးဒရိုက်တာလုတ်လိုက်တော့မှအောင်မြင်သွားတဲ့သူတွေလည်းရှိတယ်။ဒီတော့ခေါင်းမှမှနဲ့ဂျူးစားတိုင်းလည်းအောင်မြင်ချင်မှအောင်မြင်တာ။အဲ့လိုပေါင်းမြောက်လာတဲ့သူတွေကိုပဲကြွက်ကြည့်လို့မရအောင်ဒီနည်းနဲ့အလုံးမဖြစ်သူတွေလည်းတပုံကြီးရှိတယ်။နောက်တစ်ခုကိုမြေမြဲပြောင်းလိုက်လို့အစင်ပြေသွားသူတွေရှိသလိုဟိုခုံတီကု ဟုတ်ကူတီကူးနဲ့လဲထွက်နေတဲ့ဘွားရီလည်းရှိနေပြန်တယ်။ဝေဝံမှုတွေနဲ့ပတ်သက်လို့ဘာထုတယ်လဲ။ဘေးထိုင်သူပြောတယ်ကိုဂယုမဆိုင်နဲ့ကိုလိုဆရာရှိတာသာဆက်လုပ်တဲ့အဲ့ဒီနည်းနဲ့အောင်မြင်လာကြသူတွေကပြောကြတယ်။သို့တော်ကောင်းကောင်းအကြံပေးနေသူတွေကိုနေစီယာရီထင်သွာပြီးလိလျှူရှုမိလို့ဒုက္ခရောက်သူတွေလည်းရှိနေတာပဲ။သူတို့ကြဆင်းမောရောက်မလာတော့ဒီလိုစကြောင်းတွေကိုဘယ်သူမှမတိကြတော့ဘူး။အိမ်တော်ကြီးမှလည်းဒီလိုသဘောပါပဲ။ တရားပြောရှင်နေသူတွေကပေးတဲ့အကြံပြုချက်တွေကိုလိုက်လုပ်ကြည့်ပါလား။ကိုယ်နဲ့ကိုက်ချင်မှကိုက်တာ။ဒါတွေလုံးနေလျက်နဲ့ကွေးသွားကြတဲ့အတွဲတွေကြောင့်လဲထဲမှာမပြောကြတာ။ငွေကြီးစီမံခန့်ခွဲမှုဝန်ထမ်းစီမံခန့်ခွဲမှုစတာတွေမှာလဲဒါအားအရေးကြီးပါတယ်။ Google လိုကုမ္ပဏီမှာစီမံခန့်ခွဲတဲ့ပုံစံကိုကိုယ်လုပ်နေတဲ့ online business မှာတော့ယူသုံးလို့မရဘူးမလား။အသက်အရွယ်ကြောင့်နေနိုင်တဲ့သူတွေနေထိုင်တဲ့ lifestyle မျိုးနဲ့နေပြီးငွေငယ်ရွယ်နဲ့တည်သွားကြတဲ့သူတွေလဲရှိတာပါပဲ။ ပြောရရင်ဘဝတစ်ခုကိုဖြတ်သန်းတဲ့အခါဘယ်နည်းရမှန်တာလဲဘာအိုရွေးမှားလဲဘယ်လိုရှင်သန်တဲ့တာလဲဘ து ဝမှာကံတိကံမအာမမခံနိုင်ပါဘူးအတ္တိကတော့လေကို့အကြောင်းကိုတိကို့ဘဝကိုတိကိုဖြစ်ချင်တာကိုတိပြီးဆုံးဖြတ်ချက်ချနိုင်ဖို့ပါပဲ one side fit all လို့ခေါ်တဲ့အာလုံးနဲ့အံဝင်တဲ့ site ဆိုတာမရှိပါဘူးဆိုလိုတာကလူတိုင်းတော်အတုံးတဲပါတယ်ဆိုတဲ့အကြံပြုချက်တော့၎င်းဘဝနေနေတော်၎င်းဘဝတဒနာတော်၎င်းမရှိပါဘူး ကျွန်တော်ရေးရင်ကျွန်တော်အတော်မှန်တာကျွန်တော်အတော်အုံးတယ်တာပဲဖြစ်မယ်ကျွန်တော်ညီကိုတွန်းပြီးအလို့မဖြစ်သူတွေတူးနေတည်းရှိနေလိုက်မယ်ဒါကြောင့်ဘဲစာကိုဖက်ဖက်ဘသူအကြံပြုတ်ချက်ပဲနားထောင်နားထောင်အဲ့ဒီစိတ်အခံလေးထားနိုင်ရင် survivor ship bias ဆိုတာကိုသတိကပ်နိုင်အကောင်းဆုံးမှာပဲလူငယ်ဘဝတော့ကတော့လေမှားမှာတိတ်ကြောက်ခဲ့မှုတယ်အခုလူလက်ပန်းအရွယ်ရောက်လာတော့ရှင်းရှင်းလင်းလင်းသဘောပေါက်လာတာကအမှားရိဆိုတာဘဝရဲ့အစိပ်ပိုင်းဖြစ်တယ်ဆိုတာပဲမိုင်းပြင်သင်ငန်းစာယဉ် နောက်တစ်ခုထပ်ဆုံးပြရင်ထပ်မှားရင်းတယ်ပဲရှိစက်ကြရတာပါပဲတကယ်တော့အမှန်နဲ့ဆုံးဖြတ်ချက်ဆိုတာမရှိပါဘူးအဲ့ဒီအချိန်အဲ့ဒီအချိန်နေမှာကိုယ့်အတွက်အမှန်ဆုံးဖြစ်နေနိုင်တဲ့ဆုံးဖြတ်ချက်ပဲရှိပါတယ်ဒါကြောင့်ဘု து ဘဝဟောမှာပုံတိကားချက်ကိုမချပါနဲ့ဘု து အကြံဟောမှာတတိချရုံပဲဖြစ်ပါနဲ့ဘဝကိုလဲ၆ပြက်ကင်းတဲလဲစင်ဖြစ်နေရမယ်မျောလင်းမနေပါနဲ့ ကိုယ်အတွက်အကောင်းဆုံးဖြစ်မယ်လို့ယုံကြည်တာဟုတ်တယ်ရေရေတင်းတင်းဆုံးဖြတ်ချက်ချပါအမားတွေအနာဆားတွေနဲ့လဲရှင်တွဲနေထိုင်တဲ့အောက်စိုးစားပါရှေးစာမျက်နှာတွေကိုလဲကြိုးလန့်လို့မရနောက်ဆက်မျက်နှာတွေမှာလဲဖျက်ရချစ်ရတွေနဲ့ပြည့်နေတဲ့စာအုပ်ကိုပဝါလို့ခေါ်ပါတယ်ဒေါက်တာဖြိုးတီဟ28/6/2023 refresh how subconscious bias can cause you to make mistake paren miller โอเคจนเราဒီနေ့ဆရာဖြူတီဟာရဲ့အမးဆိုတာဘဝရဲ့အစိပ်ပိုင်းဆိုတော့ခေါင်းစဉ်လေးကိုဖတ်ပြပြီးသွားပါပြီ။ဟုတ်ကဲ့ကျွန်တော်เนี่ยအတူไลฟ์ပါပြီးတော့ဟိုနားဆင်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။နောက်ထပ်အစီအစဉ်ကြီးကြာရင်လည်းကျွန်တော်ဘယ်လိုခေါင်းစဉ်မျိုးဖတ်ပြပြီးသွားအောင်လည်းစောင့်မြောပြီးကြကြပါအောင်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။